မင်္ဂလာပါခင်ဗျာကျွန်တော်ပြန်ဆက်လိုက်ကြရအောင်ကျွန်တော်ဒီကောက်ကတော့ဒီကိုလိုက်ပြီးတဲ့မှာပေါ့နော်ကျွန်တော်အသုံးများဆုံးဖြစ်ပါလိမ့်မယ် for each token for token ဆိုပေါ့နော် for each အသုံးများ for token ဆိုတော့အဲ့လောက်ကြည့်တော့မဟုတ်ပါနဲ့သူလည်းသုံးမယ်ဆို for each လို့ပါပဲနောက်ပြီး if နဲ့ကျွန်တော် condition စစ်တော့ choose when otherwise ပေါ့နော် choose when otherwise ရှိတယ်ပေါ့အဲဒါတွေကိုကျွန်တော်တို့ကကြွေးပြီးတော့မှဟိုဒါ choose လုပ်တဲ့နေရာတွေမှာသုံးမယ်တကယ်ကြတော့ဒီ flow control ကအသုံးများဆုံးဖြစ်တယ်ဗျကျွန်တော်တို့ဒီ for each ကိုကျွန်တော်အလွယ်တကူသုံးကြည့်လိုက်အောင်ဗျကျွန်တော်တို့ရေးထားခဲ့တဲ့ balance နေရာလေးတွေရှိတယ်ပေါ့နော်အဲ့ဒါလေးတွေအရင်သုံးလို့အဆင်ပြေတယ်ဗျကျွန်တော် balance တွေကိုတွားပြီးတော့မှအဲ့ဒါလေးကိုကျွန်တော်တို့သုံးကြည့်အောင်ပေါ့နော်ဘာလို့ဆိုတော့ကျွန်တော် balance မှာတော့ကျွန်တော်ရေးခဲ့တဲ့နေရာလေးရှိတယ်ပေါ့ balance မှာတော့ရေးခဲ့တဲ့နေရာလေးတွေကဒီ for each ကိုသုံးလိုက်လို့ရှိရင်တော်တော်လေးကိုအဆင်ပြေသွားတာတွေ့နေမယ်ကျွန်တော်တို့ကဒီ balance project ကိုရေးတော့က controller တွေကို sublet ကျင်နေရာမှာထားပြီးတော့မှ request တွေမှာများ controller တွေရောက်တယ် sublet တွေရောက်တယ်ပြီးတော့မှ sublet ကနေပြီးတော့မှသက်ဆိုင်ရာ view တွေကိုပြန်ပြီးတော့မှ forward လုပ်တာပေါ့နော်ဟို scope ထဲမှာကျွန်တော်က object တွေကိုချိန်ပြီးပြီးတော့မှ view ကိုပြန်ပြတယ်အဲ့တော့ကျွန်တော်တို့ဒီ project ထဲမှာ JSON ကိုတစ်ချက်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီ for each ကိုသုံးတာကိုအရင်ထက်စမ်းသုံးကြည့်အောင် data တွေရှိပြီလားဆိုတော့အဲ့လိုသုံးလို့ရတာပေါ့လေအဲ့ lift ထဲကိုကျွန်တော်ဒါ library တွေတစ်ချက်ကြည့်လိုက်အောင် library တွေတစ်ချက်ကြည့်လိုက်အောင်ဆိုတော့ download ထဲမှာကျွန်တော်ဒီ library နှစ်ခုထည့်ထားတယ်။အဲသုံးကျင်တိုင်းကြည့်လိုက်ပြီးအရင်ထည့်ရတယ်ပေါ့ဗျာ။ထည့်ရတယ်ပေါ့နော်။အဲ JSP page ကိုကျွန်တော်သုံးကျင်ရေးကျင်တယ်ပေါ့ဗျာ။ JSP ကြီးမှာဒါကျွန်တော် view စီရှိတယ်ပေါ့နော်။အဲဒီ template ထဲမှာလည်းကျွန်တော်တို့ကသုံးလို့ရတဲ့နေရာတွေရှိတယ်ဗျာဒီ if တွေကို။အဲ if တွေပေါ့နော်။အဲ login info login ဆိုပြီးကျွန်တော်သုံးလို့ရှိရင်ဒီ if ကိုလည်းကျွန်တော်သုံးလို့ရတယ်ဗျာ။တကယ်ညာ C if ဆက်ရှိတော့download C choose C otherwise ကိုကျွန်တော်သုံးပါလို့ရတယ်ဗျဒီတိုင်းရဲ့ data C choose လာတဲ့ခါမှာသုံးရအောင်နော်ဒီတစ်ခါကျွန်တော် for သုံးနေတာဆိုတော့ for လေးတွေကိုကျွန်တော် for loop ပြီးပတ်တဲ့နေရာကိုကျွန်တော်သုံးချာအရင် C choose C otherwise ကိုစမ်းလိုက်အောင်ဗျကျွန်တော် library ထည့်လိုက်ပြီထည့်ပြီးရရှင်ကျွန်တော်ဒီထဲမှာ tag ကိုသုံးနေတယ်ဆိုရင် tag clip generative ဆိုကျွန်တော်ဒီမှာရေးပေးရမှာနော်အဲကျွန်တော် tag clip generative ဆိုကျွန်တော်ရေးလိုက်အောင်အဲ tag ဒီနေ့မှာကျွန်တော် tag lift ဆိုပြောမှာ tag lift derivative ဆိုရေးကြည့်ရပါတော့။အဲပြီးတော့မှဒီသူ့ရဲ့ prefix ကိုကျွန်တော် c လုပ်တယ်။ပြီးတော့မှသူ့ရဲ့ ui မှာကျွန်တော် control space နဲ့ပြီးတော့မှ gsg ရဲ့ code ပေါ့နော်။အဲ code library ကိုကျွန်တော်ထည့်လိုက်တယ်။အဲ c tag ကိုကျွန်တော်သုံးလို့ရမှာပြ။ဒီနေ့မှာကျွန်တော်ကြည့်မယ်ဆိုဒီ main ဆက် login လုပ်ထားရဆိုရင်တစ်မျိုးမလုပ်ထားဘူးဆိုတစ်မျိုးလုပ်တာပေါ့။ s ဆိုရှိရပါတော့။ဒါပေမဲ့ဒီကျွန်တော်ဒီ code library ထဲမှာ c ဒီ tag library ထဲမှာဒီ c choose ဟို if s ဆိုတာမရှိဘူးပြမရှိတော့သူ့မှာဘာရှိလဲဆိုတော့ကျွန်တော်တို့ဒီ use main စီသုံးထားတာရှိတယ်ပေါ့နော်login info so you must scope session ဆိုပြီးတော့မှာသုံးပြီးတော့မှာဒီကောင်းလေးကဗျာဒီမှာကျွန်တော်ကဒီ scope login info ဆိုပြီးတော့မှာဒီမှာသုံးဖို့လုပ်တာပေါ့လေ id content ဆိုပြီး request scope ထဲကနေယူသုံးနေတာရှိတယ်ပေါ့နော်ဒါရခဏလေးဟောပါလောလောဆယ်ဒီ choose screen တောင်ကျွန်တော်ထင်တယ် login info တောင်ပျောက်သွားမယ်ထင်တယ်ဗောနော်အဲ login info ပျောက်သွားပါလိမ့်မယ် login info ပျောက်သွားပါလိမ့်မယ် login info is login ထားလိုက်ပါတော့ကျွန်တော်တို့ဒီမှာ c tab ကိုသုံးပြီးတော့မှာ c choose ဆိုကျွန်တော်သုံးရ c choose သုံးလိုက် c choose မှာသူက c one ဆို conditional set စစ်ချင်တယ်ဆိုရင် c one ဆိုတော့ကျွန်တော်တွဲသုံးရ c one ဆို test test ဒီမှာကျွန်တော်က expression ရေးထားလို့ရတယ်ဒီမှာ login info ဘောနော် info က is ဒီနေရာ is login ဆိုတာ method ပြ getter နဲ့တူရတဲ့အတွက်သူ login ဆိုကျွန်တော်ယူထားလိုက်လို့ရှိရင်အဲသူက boolean demo true false တာလေး login ဖြစ်တယ်ဆိုရင်ဒါဒီလိုဘောနော်အဲ login မဖြစ်ဘူးဆိုဘယ်လိုဆိုကျွန်တော်ယူထားလိုက် login ဖြစ်တယ်ဆိုလို့ရှိရင်ဒီအောက်မှာကျွန်တော် login လုပ်တဲ့ code ကိုရေးပြီးတော့မှာမဖြစ်ဘူးဆိုလို့ရှိရင်ကျွန်တော်က c otherwise ဆိုရေးထားလို့ရတယ် see otherwise see otherwise မှာဘာမှထည့်ပြမလို့ဘူးပေါ့ဒီထဲမှာ one ကတစ်ခုတည်းမကရေးထားလို့ရတယ်ဗျ test တွေစစ်စစ်ပြီးတော့မှာပေါ့နော်အဲ့ test နဲ့ကန့်ညီဒီထဲမှာလုပ်လို့မယ် test နဲ့ကန့်ညီဒီထဲမှာလုပ်လို့မယ်မကန့်ညီ otherwise မှာလုပ်မယ်ဆိုတော့အဲကျွန်တော်ဒီမှာကြည့်မယ်ဆိုဒီလိုမျိုး javascript ဒီ java script တက်တီကိုသုံးပြီးတော့မှာကျွန်တော်ရေးရတယ်ဆိုတာမရှိတော့ဘူးပေါ့နော်ကျွန်တော် java code ကိုပျောက်သွားတယ်ကျွန်တော်ဒီကောင်ကျွန်တော် main ကြီးကိုကျွန်တော် copy ကူးချလိုက်အောင် copy ကူးပြီးတော့မှဒီ tag တွေကိုဒီ c1 နဲ့ကိုကျွန်တော်ထည့်လိုက်
Looking for mature one, can I be entirely on? Don't you know him? A go down ye in or jarring. A go the getting out, dig on that scripture, so say. See you all, don't find yarning, or see you all, don't mind yarning. A dariale, Dalla Charlie, what you scripted, she did. I got him, General. Oh, John, don't miss him, no, jarring. I mean, Rosal, Tatalam, the situation, see otherwise, General Jill Yarn. Now look up. Okay, the situation is otherwise a dog you want or the shame. See, choose some of my tamu pillow. That two times she chai elements of the yard. Two times of one say, the good of my yard. See, when one of my tests is here, I just condition a kind of a one year body. Otherwise, I don't want to put him on my kind of user, otherwise, go jump. At the location reason, see, choose and see one, general, the one, a same period. Oh, hobby, don't they? The only sanction, Yan she Lucian, they can go on. See for each of another call, no giant. Ran I on, ran as ran on the suppers. To get any other general project this summer, Miss Antima, she did not project she, eight of my general Yiru Yarin Yaru, lay the letter and the book on the interview. Oh, to go otherwise, I yell out to go a little by honor. General Dima EMP 001 of your mark. manager@gmail.com. So we are looking at you. Oh, Chikonga air the value. Now find that exception. The dollar. Demand a number one exception. Tell me that. Taro I will be now find the exception. My user control are in my. User controller in ma balance summary. Another one is a chain. Tikonia Tikoni got summary got Napit Nida. What? General Tidari Machido, yeah, that Tidari Machido, one Tidari Machino, a chain. Did I receive any talk for a direct? Now, why not? Is it in general? I don't know. General says, and tell me, Chicoma, hanging out. Look home, who call I did. Look home, there, Madame, is a control. I am a call you, ma. She pays you, my young day, my young day, so all. Summary, yeah, now my home, ma. General Taylor. So be general, do you want to? Val summary, go general, you read. Summary get so we don't mind. She do a napshit dial. To do a napshit dial is a dungeon with the NG would allow. That I will stream the agenda or project with general remove flow view or low like that. Do you the Niyama or Jemishiro did I go job? Summary streams a big one up when I just shifted down the edge. Look to me a line of a reason at 10 months or all. Summary get in cans. Minus get expense. Summary get
income ဆို expense ရကျွန်တော်နှစ်ခုစလုံးကိုကျွန်တော်ဒါဆိုလို့ရှိရင်ဒီကျမ်းမှာ summary ကကျွန်တော်တို့ကနားဖြစ်နိုင်လားဆိုတာကြည့်အောင်ပါ summary ကနားဖြစ်နိုင်ရဲ့ဒါပေမဲ့ဒီကောင်မှာကြည့်မယ်ဆိုလို့ရှိရင် summary get income expense ကိုကျွန်တော်ခေါ်ခဲ့တာတော့မဟုတ်ဘူးပြခေါ်ခဲ့တာတော့မဟုတ်ဘူးเนาะကျွန်တော်ကဒီကျွန်တော် debug လုပ်ကြည့်အောင်ပါ debug လုပ်ကြည့်အောင်ဆိုတော့ဘယ်ကောင်နားဖြစ်တာပဲစစောတော့မျိုးဒီ code မှာဆိုလို့ရှိရင်ဒီ user controller ရှိရော data ဟိုနေ့တော့မဆိုင်ဘူးเนาะကျွန်တော် balance မှာရေးရတဲ့ code ကြီးရဲ့သူပထမဆုံးချိန်ဆိုတော့နားတက်သွားတယ်ဘာဖြစ်လို့လဲဆိုတော့ဒီ summary get ရဲ့ line number 47မှာအဲ့ဒါတက်တယ်နောက်ပိုင်းလာ48တက်တယ်သူစီမှာ summary ကနေ get ဆိုပြီး income column ရှိရော summary get ဆိုပြီးတော့မှ expense column ရှိရောဟို data definition သူတို့နှစ်ခုစလုံးကရှာလိုက်ရင်အကုန်လုံးကနားရည်ကြီးဖြစ်နေမှာsummary statistics object ကတော့နားမဟုတ်ဘူးဒါပေမဲ့ရလာတဲ့ object တွေကနားတွေဖြစ်နေတယ်အဲ့နားတွေကနားကိုသွားလှုပ်တဲ့ခါမှာ exception တက်သွားတာဖြစ်နေပါတော့ဆိုတော့ကကျွန်တော်တို့ကဒီတော့ကဘယ်လိုလုပ်မလဲဆိုတော့if နော်ဒီမှာကျွန်တော်တို့ var income ဆိုကျွန်တော်ယူလိုက်အောင်က income ပေါ့နော် var income ဆိုဆိုပြီးတော့မှကျွန်တော်တို့ကဒီကောင်ကဘယ်လိုလုပ်မလဲဆိုတော့ summary နဲ့ကနေပြီးတော့မှကျွန်တော် optional ကိုကျွန်တော်ယူသွားရအောင် opti ဝင်ဒီတိုင်းမှာ optional ကျွန်တော် opti ဝင် al optional ရှိတယ်ပေါ့ကျွန်တော်ယူတဲ့မှာ optional ရှိတယ် optional ကိုကျွန်တော်တို့ကဒီမှာ off ဆိုပြီးတော့ optional off ဆိုပြီးတော့မှ summary နဲ့ကနေပြီးတော့မှget income get ဆိုပြီးတော့မှာကျွန်တော်က tyt be charge income ဆိုကျွန်တော်ယူလိုက်အောင် okay ဒါဆိုဘာဖြစ်ဆောင်လဲဆိုတော့ option တွေထွက်လာတယ်ဗျမရှိတဲ့၃ညအောင်ကျွန်တော်ထည့်မပေါဘူးဆိုဖြစ်နိုင်တယ်ဗျဒီ option တွေသုံးလိုက်တဲ့အတွက်ကျွန်တော်ဒီညမှာ or else ဆို else ကိုကျွန်တော်ပေးလို့ရတယ်ဗျ or else ဆိုမရှိဘူးဆိုလို့ရှိရင်ကျွန်တော်ဘာပေးမလဲ integer ကိုကျွန်တော် 0 လို့ပေးချင်တယ်နားဖြစ်နေ၃ညဖြစ်နေဒါဆိုစစလုံးကကျွန်တော်တို့ဒီနားရရနားကိုသွားနှုတ်ပြီးတော့မှနားပွင့်တဲ့ exception ထက်တာကိုကျွန်တော်က optional ကိုသုံးပြီးတော့ကျွန်တော်ရှောင်သွားလို့ရတယ်ဒီမှာဒါဆိုလို့ရှိရင် var expense ဆိုကျွန်တော်ဒီမှာတစ်ခေါက်ယူတယ် summary ရဲ့နေပြီးတော့မှဒီဒါတွေကလည်း optional ရဲ့အသုံးပြုပုံပေါ့နော် expense ဆိုကျွန်တော်က expense နဲ့ခေါ်လိုက်တယ်နားရှောင်တယ်နားဖြစ်နေနောက်ထပ် demo တစ်ခု or else ဆိုနောက်ထပ် demo တစ်ခုကိုကျွန်တော်ကပြန်ပေးလိုက်တယ်အဲသူ့ရဲ့ဒီ summary နဲ့ဒီ summary ဆိုတာသူ့ရဲ့ statistic ဒီ map object ပေါ့ map object ဖြစ်တယ်အဲ map ဖြစ်ရနေပြီးတော့မှသူ့ရဲ့ key နဲ့ကျွန်တော်ကရှာလိုက်တဲ့အခါမှာတွေ့ရင်အဲ့ demo က object က demo value ကိုရတော့ integer ရမတွေ့ဘူးဆိုရင်သူကနားပြန်လာတယ်မြင်ရနားပြန်လာရင်ကျွန်တော်ကနားပြန်လာတဲ့အခါမှာဒီ income set expand လုပ်တဲ့အခါမှာဘာဖြစ်သွားလဲဆိုတော့နားပွင့် decision ဖြစ်သွားတယ်ဆိုတော့အဲ့ဒါကိုရှောင်တင်တဲ့အတွက်ကျွန်တော်ဒီမှာနားလုံးဝမဖြစ်အောင်option ကိုသုံးပြီးတော့မှဒီနားဖြစ်နိုင်တဲ့ object ကိုခေါ်ခိုင်းလိုက်တယ် off ဆိုပြီးအဲထွက်လာတဲ့ demo or s ပေါ့ရှိလို့ရှိရင်အဲ့ demo ပြင်မရှိရင် 0 ပေးမယ်ဆိုပြီးကျွန်တော်ကြီးလိုက်တယ်။ဒါဆိုဒါနားဖြစ်စရာအကြောင်းမရှိတော့ဘူးเนาะ။ဒါဆိုဒီထဲမှာကျွန်တော်တို့ကဒါ income ဆိုကျွန်တော်မပြင်ပြင်လိုက်အောင်မလား။ income ဒါတော့ expense expense ကဒီ count ဒီ demo နဲ့ကျွန်တော်ယူလိုက်ဒါ expense ပြီးတော့မှသူရဒီဂျမ်မို့ balance summary ကိုကျွန်တော်ယူခြင်း income set ရပြီးတော့မှာ expense ကိုနှုတ်ပြလိုက်ရမယ် income တွေကနေပြီးတော့မှာ expense ကိုနှုတ်ပြလိုက် expense ကိုနှုတ်ပြလိုက်အဲဒါဆိုတော့ပြဿနာတော့ကျွန်တော် okay ပဲဗောနဟို attributes ဖြစ်ပါတယ်သူရ count ဖြစ်ပါတယ် okay ဒီ count ဖြစ်ပါတယ်ဗောနဒါဆိုရင်သူ့ကိုကျွန်တော်တို့ပြန်ပြီးတော့မှာ restart ပြန်လုပ်ပြီးပြန်ဆန်းကြည့်အောင်ဒါဆိုတော့ကဒီဟိုဟာနဲ့ဒီကျွန်တော်ဒီမှာရေးခဲ့တဲ့အရှိအဟာလည်းမဆိုင်ပါဘူးကျွန်တော်တို့ဒီဘယ်လိုခေါ်မလဲသူ့ရဲ့ဒီ login user ရဲ့ home ကိုရေးတဲ့အခါမှာပထမဆုံးအကျင့်ဆိုရင် data တွေမရှိဘူးပေါ့နော်မရှိတဲ့အခါမှာဒီလိုပြဿနာတက်တယ်ဆိုတာဖြစ်တယ်ပေါ့ဒါဆိုကျွန်တော်ဒီ login ဘက်ကိုရောက်မယ် emp001 တွားတယ်ပါလေကျွန်တော်တို့
manager at sign gmail or mail.com be a login of you. Oh, yeah, you bro. Can tell you though, man. Not one is a shame. Then I'm on. Oh, off chamber, my whole, yeah. That's sorry, even now, chamber, yeah. Off knowledgeable, off knowledgeable, Jim Thorma. Off knowledgeable, nothing I know. Off name, yeah, nothing I know. Off knowledgeable, nothing I know. Nothing I know, so I'm going to be sorry, because TJ. I really don't like, what? But you don't like this, so I'm going to be looking over long. EMP001. Manager at signgmail.com and the project. Okay. Try to do a lot. Oh, is it any journey? Is it a bar? Now, when is it any service? Oh, who's Emma? HTTP subless. Did you not have any? Yeah. Lima Bali. Lima Bali. Double this size because in canvas is not. Oh, you go on, Jim. General Japanese size could general thought you will come. Income list an option, you know? Income list. General D. Gonga, pay out to all the day. Income list, General Jim Shari Hong, you know? Income list, expense list, General Jim Chevy, like that. Pay out to all the day. Oh, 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 Daga, Daga. In terms of this, too, Nimba. In terms of this, expensive, such an alternative, and she will not be avoided. Look home, dear mamma, she mamma. A category service could do me your mark. Income category, expense category. Julie, what? Ne over. Employee count line. To go be never as well. To know GSP, my way. Employee, home GSP, my shimono. Who have a sheep your mark? Income summary, income expense. You look what Sega need to market attribute in camp. In camp summary. Oh, hobby. You don't know what you're going to do. You know, in camp is expensive. You know, in camp summary, expense summary, you know what you're going to do. Format number. Chikong ale neunya. Chikong ni wala. Income list. Get to do income summary, expense summary. Chikong to control to being young, being young, wala. Hope being young, being young. Other put a model of Jama. Did I even see you, sir? See you, wala. Teacher in my talk, Gamioma. In Canada's school, General Timatoni, and that. Timan size of a tone or a expense list of tone in Alima, and I return or not. Okay, number two, General Down for each of a tone, General Tarry, don't I read Timan Pitana, General. In Canada's category, expense category, General Tony Gamma. See for each of General Tony, Louis Viazana, Neumia. General Dima Yanshade, if you know, General D. C. for each one doing it. He's always in the county problem, Mama. Jehovah, so
ကျွန်တော်ဒီမှာခဏရက်မပြရက်ပြီးတော့မှနောက်တစ်ခေါက်မှာဟိုဒီတစ်ခေါက်ကပါလဲဆိုတော့ကျွန်တော် choose the other wise ကိုကျွန်တော်ရေးလိုက်တယ်ပေါ့နော်အဲဒီကောက်ကမှတ်ပါတယ်ဘယ်မှလောက်ပါလဲဆိုတော့ဒီပထမအဆုံးကျွန်တော်ဒီ choose မှာပေါ့နော် choose မှာ point မှာသူက c point condition looking info ဖြစ်လို့ detail ကိုလောက်တော့ဘူးလောက်နေနေသူက input လုပ်မဲ့ဒီနေရာပေါ့နော်ကျွန်တော် template ထဲမှာ main ထဲမှာရှိတယ်ပေါ့ request ထဲကနေပြီးတော့မှဒီမှာ page content ဆိုနေရာပေါ့နော်သူရဲ့ဒီ include လုပ်တဲ့နေရာမှာဒီ contents ကိုယူသုံးမယ်ဆိုပြီးသွားနေတာပေါ့နော်ဆိုတော့ဒီကောင်းလေ JSP include ကိုသုံးနေတာဗျာ C မှာလည်း include ရှိတယ်ဗျာ C မှာလည်း include ရှိတယ်ပေါ့နော်ဒါကျွန်တော်ဒါ C include ကိုသုံးနေအောင် C C import C import URL ကအဲ့မျိုးပါ URL က URL ကကျွန်တော် page ကိုသုံးမှာပေါ့နော် content ဒီကောင်ကကျွန်တော်ဒီမှာ content content ဆိုယူပါ content ဆိုယူလိုက်ပေါ့နော်ဆိုတော့ကျွန်တော်ဒီကောင်ကိုခဏဖြုတ်အားလည်းမသုံးသေးဘူးမသုံးသေးဘူးကျွန်တော်ဒီမရောက်သေးတော့ကျွန်တော်မသုံးသေးဘူးဒီကနေ့မှာပထမဆုံးဒီ content က home ဖြစ်နေလို့ဒီ home ကိုလုတ်လုတ်ကိုကြိုးစားရင်ဒါ error တက်တယ်ပေါ့နော်ဒီ otherwise ရောဝင်တော့ဘူးဆိုတော့ကျွန်တော်တို့မြင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော် home ထဲမှာတခြားအရင်တော့ data မရှိရင်ဆိုပေပြဿနာကိုကျွန်တော်တို့မရှောင်ရတော့ data ရှိမယ်ဆိုတဲ့ပုံစံနဲ့သွားတာပေါ့ဒီ error တက်တာအဲ့ဒါကြီးရှင်းဖို့လိုသေးတယ်ပေါ့နော်ကျွန်တော်ဒီမှာခဏရပ်ပါမလား